ဲ့တရားအာယုံပြုကြတာပါဗျာဒီနေ့ဗုဒ္ဓအလုံးသာသနာတော်နဲ့2560ပြည့်တယ်ဗုဒ္ဓအမောသာသနာတော်နဲ့2605ခုနဲ့ခေါ်ကြတဲ့ကောင်388ခုနဲ့နတ်တော်လာဆန်းဆေရက်ခရနေ2016ခုနှစ်ဒီဇင်ဘာလ9ရက်တောင်ချနေညချမ်းချိန်ကလေးမျိုးနဲ့ကျိုးသုံးပင်ခံတာရောရောဘူးကြောင့်လို့ရေတာနဲ့ကျန်တာတော်ဘုရားကြီးပဋ္ဌာနာကုသလမဟာရှင်မြတ်ကြီးတတော်94နှစ်ပြည့်ဝိသတာမင်္ဂလာဩဝဲမင်္ဂလာအကြောင်းပြုရဲ့ကောင်းမှုတရားကျွညာကျွလို့အထုံးနေကြတဲ့အခါမှာအကျိုးတရားပွဲဖြစ်ဖြစ်အမတ်ရပွဲဖြစ်ဖြစ်ဓမ္မဒါနာဓမ္မလက်ဆောင်ဖြစ်ဖြစ်ဟောကြားတော်ရူကြီးသက်သာမေတ္တာအားတရားတော်လူကြီးစိတ်ထားမေတ္တာအားလူကြီးစိတ်ထားဆိုတာကအသက်ကြီးတာပြောတာမဟုတ်ပါဘူးအတ္တိမြင်တဲ့ပုဂ္ဂိုလ်အတ္တိကြီးတဲ့ပုဂ္ဂိုလ်အကျင့်မြင်တဲ့ပုဂ္ဂိုလ်အကျင့်ကြီးတဲ့ပုဂ္ဂိုလ်စိတ်ဉာဏ်စိတ်ထားမြတ်မားတဲ့ပုဂ္ဂိုလ်အရာဝလူကြီးစိတ်လို့ခေါ်တာပါတို့တို့လေးပြောရင်တော့တရားနဲ့တန်တဲ့စိတ်ကိုလူကြီးစိတ်လို့ခေါ်ပါလေဘောဟာဥရှိတဲ့ကိလေသာကြီးကကလေးကလာစိတ်ကြီးသွားကလေးကလာစိတ်ဆိုတော့ကလေးကလာလိုပဲနေတယ်ကလေးကလာလိုပဲလုပ်တယ်ကလေးကလာလိုပဲဆောင်ရွက်တယ်လူကြီးစိတ်ရှိတဲ့ပုဂ္ဂိုလ်ကလူကြီးလိုပဲလောက်ကန်တယ်ပြောဆိုရဲကြံနေတယ်တွေ့တော်တယ်အဲယောလူကြီးစိတ်ထားမေတ္တာအားရောစံမေတ္တနာစိတ်တေနသဗ္ဗပါဏနုကပတိပဟောဟိတောပတဝရှိပုံညာတာရိတကောနရောပြောစတာနရောတရားချစ်ခင်စိတ်ကောင်းဝင်တဲ့အချိန်ကတော့သူတို့ရင်းဖြစ်တဲ့ပုံကောယုံကြည်ပါဗေဒနာစိတ်ချိန်နာကိုစိတ်နဲ့ပြပေးရကွာရင်ချမ်းသာစီကြောင်းမေတ္တာဆိုရစိတ်ထားကောင်းဖြင့်တပ္ပပါဠိတရားမကျင့်ခပင်းအောင်တော်လို့ဆုံးများသောတတဝါရောကိုအတုကမတိအရှင်သောရှောသာအာယောအောင်ချီးမြှောက်တတ်ပါသည်တာရိတကောမေတ္တာသာမြတ်တရားကိုပွားများမြင့်တဲ့သူတို့ရဲ့သဘောရှိပါဖြစ်သောသောနရောတရားချစ်ခင်စိတ်ကောင်းဝင်သည်သူပဲသို့သောသူတို့ရဲ့ဖြစ်တဲ့ပုဂ္ဂိုလ်မျိုးသည်ဘောဟောင်းဤမြတ်ပြားလာသည်သာလည်းဖြစ်ပေသောပုံညာစေကောအစုကောင်းမှုဆောင်အမြတ်တရားကိုသန္တဝတိလူကြီးစိတ်ချမေတ္တာအားဖို့ကောင်းမှုထောအောင်ဆောင်ဆောင်ပါကောင်းစွာမတိတူဝစီတပ်ပါဖြစ်သည်သတ္တောကိုယ်စဉ်လေးနေပြီးဆောင်ရရရှင်တတော်ရှိပုဂ္ဂိုလ်ကြီးစွာဖူးရခဲ့တာတွေ့ရခဲ့တာတွေ့ရတတော်ကိုယ်တည်းနဲ့ဘောဤဘောဤဦးရလည်းအာမိတနဲ့ကုလသင်္ကန်းစားတဲ့လူရန်ပေါ်တဲ့ပူဇော်ခဲ့ပါလေဓမ္မပူဇော်တဲ့မင်းတော်မှာလိုပဲကျန်နှစ်သိပူဇော်ခဲ့ပါလေကိုယ်လည်းတရားနဲ့ပေါ်ရပါလေပေးတာဆောင်ပြီးတော့နေရာနဲ့မှာတည်းဓမ္မနဲ့တရားနဲ့ပေါ်ရနေကြပါလေ
တော်ဗျာကြီးကပေါ်ညို့ကိုရေးပြန်ကံကောမျိုးနဲ့လက်ပါရွာစာတီပါပေါ်ညို့ကိုရေးတော့ပေါ်ညို့ကြောင့်ပါတင်းညာတန်ဖို့ကြောင်းနေတော့ဆရာကြီးကဥပဇင်ကြီးဥကုတလာဥဇင်ကြီးဖြစ်နေပါလေဥဇင်ကြီးဥကုတလာပေါ်ညို့ရေးတယ်တတော်နဲ့ဆက်ကြည့်ပါစေ။ဘုန်းကြီးကိုရင်ပဲတော်ကြီးချက်ပဲတော်ကြီးအောက်တနေမဲ့ပါစေ။ဘုန်းကြီးရေတော့ဘုန်းကြီးဆောင်မှာရှောင်းနေတော့ရှောင်းလိုက်ဆရာမကြီးခီးသွားတော့ခေစားကြီးခီးသွားတယ်ခါ။ဘုပ္ပတိကြီးကိုသလားပါ။ရှောင်းသားကြီးစာအောင်ဘုန်းကြီးချက်ကျောင်းသားတို့ရိုက်တော်မရဘူးဗျာသူကစာအန်ဒီစာအန်တယ်စာအန်နဲ့အတန်တူတိတ်သွားတယ်။ဒုံချီကိုက်ပြီးတော့ခါးရရထွက်လာပါလား။လူများရိုက်မလားမရိုက်ဘူးဗျာ။ကျမ်းပြင်ကိုရိုက်ချာဗျာ။ဟေးစာအန်ကြဟေးဘာလို့ကျမ်းပြင်ကိုကျမ်းမလားတုံးလိုက်ချာ။သူ့ကိုမရိုက်ဘူးဗျာ။ဟေးစာအာရဟာသာအာမြင်မှန်တဲ့ဘယောရတဲ့ကြောင့်သားဘုရားရှင်ပေါင်းကြောင့်ဘုရားမှာပဲကြွားဆောင်ကြောင့်ပင်သွားလို့အဲ့ဒီမှာချောင်းဆိုင်ရစီရဘောညီဝေယူဆောင်တော့မှာ38ခုနဲ့လေးရန်စာမွေးဖြီးတော့ကြောရမှာဖြီးရတာဟုတ်ပြန်ကိုရမအဲလိုဆိုရစေချာပုံဖွဲ့ဟောတာပေါ့ဆိုရစေချာမှာဆိုရစေချာကျိုးရရောမသွားဖြည့်ရဆောင်းဝင်လာတဲ့အချိန်ကျိုးရတောင်းရောဘုန်းကြီးဆံသွားတယ်ဒီရုပ်တေကလာမပေါ်ဟာအစာကြီးတွေထုတ်ကျွေးသွားလို့ခင်ခင်မင်းမင်းနေရတဲ့ကျော်ကျော်လေးလေးတဲ့သူကစေရင်ကောင်းပါတယ်ဘုရားဆရာလက်ပံရွာစာတိဘုန်းကြီးဟိုရလက်ပံရွာစာတိပါလက်ကမဲ့လက်ပံရောက်ပါပါဆရာလူကြီးစိတ်ထားမေတ္တာအာလူကြီးစိတ်ဆိုတာကလေလာရေသာစဉ်းစားတွေးပါနိုင်ချိန်ပါမှန်စွာဆုံးဖြတ်လူကြီးစိတ်တအောင်တင်တယ်တအောင်လေလာတယ်တင်ယူတယ်စိတ်လာတယ်အခုလိုနာကြတယ်ဖတ်ရှုတယ်အဲ့လိုလေလာလို့တည်တဲ့ဒီကိုတုတ္တနာတိလို့ခေါ်ပါလေအဲ့ဒါကိုဝိတ္တနဲ့ကြံစည်တယ်တွေ့တော်တယ်မျောမြင်တယ်စဉ်းစားတွေ့တော်မျောမြင်တယ်ဝိတ္တကိုလည်းအထင်မတင်နေဗျာကုက္ကလအနိပညာလို့သိက္ခာပညာလို့ဝိတ္တရင်ခံနေတယ်ပေါ်လာတာဗျာပြေတော့မိခင်ရှိပါတယ်မှာသမာဓိတ္တိသမာသင်္ကပ္ပပညာရှိစေဖြစ်တဲ့သမာဓိတ္တိကိုဝိတ္တကကုညင်ပေးနေရတာပါဝိတ္တဝိတ္တကသမာသင်္ကပ္ပခေါ်တဲ့ဝိတ္တကနိကကုညင်ပေးနေတာပါအဲအောင်ပညာဖြစ်အောင်ဟာဝိတ္တကနဲ့ချိန်ခံရပါတယ်စင်စားတွေးပါစာမလာတဲ့အတိုင်းစာလုံးပြီးထားတဲ့ဥစ္စာကိုကိုယ်ပိုင်အသိဉာဏ်သိနာပေါ်ရအတွက်စင်စားတဲ့တွေ့တော်တယ်ပြောမှာဝိတ္တဆိုတာကကုသိုလ်အကုသိုလ်နှမျိုးဆိုင်တယ်အကုသိုလ်လာခေါ်လဲလိုက်သွားတာပဲကုသိုလ်လာခေါ်လဲပါလာတတ်တာပဲအဲ့လိုဟောလိုက်ကြည့်လဲမဖြစ်အောင်ဆိုပြီးတတိဆိုတဲ့တရားကအကုသိုလ်နဲ့ဆိုင်တဲ့ကုသိုလ်တည်းတည်းဆိုင်တဲ့တတိယ
ပညာကိုတန်းစင်ပေးလိုက်ပါစေ။စဉ်းစားရပါလေ၊နိုင်ချိန်နဲ့ချင်းချိန်နဲ့ချင်းတွဲတဲ့တွဲချက်တဲ့စမ်းစစ်တဲ့ဝေဖန်တဲ့ဒီအကုသိုလ်ကလုံးတင်သလားမလုံးတင်ဘူးလားချင်းချိန်ပါလေ။အကုသိုလ်ကကိုယ်ခံစား권ပေးတာလေ၊တလောက်ကလေးနဲ့နဲ့လေးပဲပေးတယ်ตัวอาคุโตกาเจเจเยนี่ก้าวหน้าไปลูกก็ยันต้องยันชูไปแล้วคาจารย์กาลละมาတော့ไม่อยากประชายอโศรีโหไปล่ะปมานะละมาတော့ไม่อยากว่าอะหมายอโศรีจองเปลี่ยนล่ะไม่รู้สิบอาคุโตไม่รู้สิบขันธ์5กว่าเนี่ยแหละขันธ์5ไม่ทุกข์ไม่กามีบุခန္ဓာမှာအများလုံးအားရှိတယ်မလုံမလုံမလုံချင်းကြီးပညာချင်းခွင့်ပဲဗျာလောကမှာဈေးဝယ်တဲ့အခါသမမို့ရောင်းတဲ့အခါချင်းခွင့်တဲ့ချိန်ပြီးတော့ရောင်းရဝယ်ရမယ်ပြည့်ချင်းကိုချိန်မှဗျာမရှိပဲနဲ့မှန့်ပြီးတော့အရောင်းအဝယ်လုံးရှုံးမှာပဲဗျာဘဝမှာလုံးတဲ့အလုံးလက်ထိတိုင်းပဲဗျာပညာနဲ့ချိန်ပြီးလုံးမှာပဲအမှန်ဆိုတာပေါ်နေရပညာနဲ့မချိန်မဲနဲ့ရံပြီးတော့လုံးရင်တော့မာတတယ်ဗျဒုက္ခရောက်တယ်ဗျအဲအောင်ပညာချိန်ကြည့်တယ်ကုသိုလ်မှာလုံးတဲ့လားဟုတ်ကုသိုလ်အတွက်ကိုယ့်ဘက်ကရင်းနှီးဆက်ရတာကအချိန်လဲလောက်ကြီးအများကြီးမဟုတ်ဘူးပစ္စည်းလည်းအလောက်ကြီးမများပါဘူးဒီဘက်ကိုပြန်တွုံးပြန်တဲ့အခါမှာဒီဒုက္ခကြီးအာလုံးလွတ်တည်အခြေကြီးကိလေသာကြီးအာလုံးလွတ်တည်အခြေဘယ်ဖို့နိဗ္ဗာန်ရတည်အခြေလမ်းဆုံးအခြေအများကြီးအမြင့်ကြီးတွုံးပြန်ပါကိုယ်ကပါစိတ်ထုတ်တာပါနည်းနည်းသူ့ဘေးမှာကြီးအများများတန်တဲ့တန်တဲ့တန်တဲ့လုံးတဲ့နဲ့ကုသိုလ်ဧကလုံးတဲ့နဲ့ချိန်ကြည့်တဲ့အခါအဖြစ်ပေါ်လာတယ်ရကုသိုလ်မလုံးဖဲကိုမလင်တော့တာလေကုသိုလ်ရဲ့ကိုယ်ကမှကြီးကျယ်တဲ့တုံ့ပြန်မှုလို့သဘောပေါက်လာတယ်သွားတော့ကုသိုလ်လုံးမယ်လို့ဆုံးဖြတ်တယ်ရချိန်ကြည့်လိုက်တာအကုသိုလ်ကမလုံးသိဘူးတို့ပဲခန္ဓာကိုယ်ကနည်းနည်းလေးရဲ့တို့ပဲမဲ့ဒုက္ခကအများလုံးနဲ့မလုပ်ဘူးကိုယ်တော့ကိုယ်ပဲကအရင်နေဆက်ရတာမများလာဘူးသူကကိုယ်တုံးပြန်လာရအိတ်များတယ်လုံးသိနေချိန်ကြည့်လိုက်တော့ဒါမှန်တယ်ဆိုပြီးတော့ဆုံးဖြတ်တယ်ရအာကုတ္တမမလို့သူများတန်တတ်ဘူးမြတ်ပစ္စည်းမခိုးဘူးကာမဂုဏ်နဲ့မကျော်ဘူးတိတ်မပြောဘူးအရက်တည်းသာလုံးဝမတော့လုံးဝမတော့မွေးရစာရီလုံးဝမတော့လုံးဝမမီဝဲလုံးဝမတော့စေအကုသိုလ်တွေမမလို့ဆုံးဖြတ်နိုင်ပါလေရချင်းကြည့်ရပါလေဆုံးဖြတ်တာကုသိုလ်ငါဧကံလုံးမယ်ဧကံလုံးမယ်ဒါနငါဤကံလုံးမဲ့တရဏဂုံမြဲစီရမယ်သီလမြဲစီရမယ်သမာဓိတိုးပွားအောင်ကျိုးစားမယ်ဝိပဿနာပညာရရှိအောင်တိုးပွားအောင်ကျိုးစားမယ်ဆုံးဖြတ်တယ်ရနိုင်ချင်ရပါနဲ့ဆုံးဖြတ်တယ်ရဆုံးဖြတ်တော့မှလို့ဆုံးဖြတ်ပြီးတဲ့အခါမှာတိုးအောင်ပွားအောင်လုပ်တယ်ပွားများပညာတော့တုတ္တရာတို့ပညာအစစ်ရောက်မှမင်းရသေးတာရတုတ္တရာပညာအစစ်မရောက်ဘူးဆိုရင်ဆုံးဖြတ်တဲ့အစစ်ကိုမရောက်ပဲဆုံးဖြတ်ဖို့လွယ်တဲ့ဓာတ်ရှိတယ်ရကိုယ်ကလည်းကြည့်ပါရတချို့စတတ်တဲ့ပုဂ္ဂိုလ်တွေတချို့ဘွဲရတယ်နော်ဘွဲရပညာရှင်လို့သမုဒ္ဒရာတဲ့ပုဂ္ဂိုလ်တွေသမုခံရတဲ့ပုဂ္ဂိုလ်တွေအရတောက်တယ်ဗျာအရမတော့ကောင်းတဲ့စိတ်ပဲဗျာအကုသိုလ်စိတ်ကြီးပဲဗျာဒ
เนี่ยแต่ละตั้งมีราเวเนี่ยเนี่ยปิสิได้อยู่มีราเวเนี่ยกามก็ได้เนี่ยจอมีราเวเนี่ยตุฏฐาว่าปัญญาเส้นยาวมันไม่ผิดแต่ขาจ้ะတော့ตุฏฐาเราเนี่ยอาโกนี่တော့ตุฏฐาว่าสงเปญมุนี่ก็ไม่มีหูยะวุฒิเนี่ยยังขันธ์ล่ะครับปัญญาสิสิผิดอย่างเนี่ยมาเดี๋ยวมาดูยิ้มสิสวัสดีครับอกุตโตมามะลกผู้อะดาดูยิ้มสิกุตโตงาเอกันลงแม้ทานาแลลงแม้ทีละแลแยกสิยามแม้ตระณกุงแยกสิยามแม้ตมะรีโทบวออุชูซาแม้อุปัตตะโทบวออุชูซาแม้อะโลส่งพะนายะตะเกเรชูซาบีโซยันดูยิ้มสิเล่นลายุตาสินสาตรีบาทในเชิงบามันสวาสงเพียรุยิสิสุรากองนาควยติบาปิญญาลุยิสิปิญญาจัดลาบิสุระบาสุรากองเตยุควยตวาริลาสุรเพบากองตายุดาลุยิสิสุรากองลุบุเพลชาวบ้านตังเกเจยัดชอบมาเลยฉันก็ไม่ชอบบ่ครับเนี่ยบ่บ่ฉันเอาเมตตานี่ช่วยมาบ่ครับเนี่ยเมตตานี่ใจมาบ่ข้าแม่บ่ลาบ่ครับเนี่ยฉันก็ข้าแม่แล้วชอบบ่ครับเนี่ยฉันก็ไม่สามารถที่จะบ่บ่ครับเนี่ยไม่ต้องกินน่ะบ่ครับเนี่ยไม่ต้องกังวลเลยส่งแก่ชาวบ้านเลยครับเนี่ยฉันก็คิดเลยส่วนอย่างก็ไปได้ใจเนี่ยมาเลยครับเนี่ยไอ้ช่วยได้ใจเนี่ยมาเลยครับเนี่ยရှင်ရဲ့ကြားလဲတိုင်နေပါလေခင်ဗျာအရတော်ကျွန်တော်မတော့ပြရစင်နေခင်ဗျာတောင်းပြရတော့ဆုံးပြနေသွားပြီဟန်လည်းမလုပ်တော့ဘူးခင်ဗျာမကောင်းမှတည်သွားပြီလေအစိုးပဲကအကောင်းသာပညာလူကြီးစေသို့သာကောင်းတာခွဲတည်ပါပညာလူကြီးစေအစိုးပဲကအကောင်းသာပညာလူကြီးစေသောမယရဏတိမြင်တာပညာလူကြီးစေယရဏသုံးပါးကိုမြင်အောင်ကြည့်ရပြီဆိုတဲ့ပညာပေါ်လာတယ်။ဒါပညာစိတ်ပညာလူကြီးစိတ်ဖြစ်သွားတယ်။ယရဏသုံးပါးကိုကိုယ်ကြက်ရပြီစိတ်ကြက်ရပြီဉာဏ်ထုတ်ရပြီပူဇော်ရပြီအာယုံပြုရပြီသောကမပညာရှိတွေမင်ကြတဲ့ဇာတ်တော်ကောင်းရှိတယ်။ဆရာကိုစေတီခွဲရတဲ့ကွယ်စေတီလောက်ဆရာလုံးနေပြီတဲ့ကွယ်စေတီကိုညာနေထိုးပေါက်သက်တော်တင်ကြမြဲစွာဘုရားဒီညာနေရောက်အောင်ယူဘုရားရှိစေညာနေပေါ်လာပြီဆိုတော့မှစိကပာညာတို့ပါကိုယ်ဝယ်ပါပူဇော်ပါလှူဒါန်းပါတရားကြီးညာနေမြောက်ညာနေမြောက်ရှင်းနေမှာဓမ္မလူရှိစိတ်ပါဆရာပါလို့ဘုရားဆန္ဒကတည်းကတပည့်တော်ကောင်လေးတည်းမှာဆောင်းရည်နည်းနည်းထဲဆံပြားလေးနဲ့အင်းလေးတွေနည်းနည်းချင်းနည်းနည်းချင်းတို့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 ထဲဒီလေးပါနည်းနည်းထဲရောဘုရားရှိသွားတင်ထားလိုက်တယ်ဓမ္မတုတ္တရှိတဲ့ဘုရားမြင်တော့ဘောမြင်တော့မေးတယ်အဲ့ဒါဘုရားသွန်တော်ကတ္တလားဟုတ်တယ်ဟုတ်တယ်အဲ့ဒါဘုရားသွန်တော်ကတ္တနဲလာရည်လားဘုရားလက်ကလေးနဲ့မျက်တာပါလေလားဟောပြန်ပြောတယ်နေတဲ့လောက်ပဲကပ်ပါလေတခါမှကုမောင်မဖုံးပေးပါဘူးစံပြရတာကြီးပါမင်းသားကြီးကံကိုပါထူးမှလည်းဆုံးပြရမှာဆက်ဆုံးပြရမှာရင်အတူလို့ဆိုတော့နည်းနည်းကပ်နည်းနည်းဆုံးပြပြီးတာပဲဒီကြတဲ့သူဘုရားဆုံးတော့ကတာမဟုတ်ဘူးလေအယုတ်တော့ကံနေတာတော်ရင်ရှိနေမြင်တာအယုတ်ပဲမြင်တာဟောရအယုတ်မြင်တော့အယုတ်လည်းကံမှာပေါ့ဗျာဘုရားရဲ့နာမည်ကဥဒိတစေတီတော်ပဂရိမျက်စီအမြင်နဲ့မကိုးပဲရဘူးမရှိကြရမပူဇော်ရဘူးဉာဏ်အမြင်နဲ့
တေချာမြေအောင်ကြည့်ပြီးကမှညာနဲ့တာကိုယ်ပဲရမှာပူဇော်ရမှာလှူဒါန်းရမှာစိတ်ကရမှာအဲ့တော့ညာနဲ့အတက်သွင်းမယ်ကုန်သွင်းမယ်တတော်တင်ကြမြတ်စွာဘုရားညာနဲ့ပေါ်လာပြီဆိုတော့မှစိတ်ကလှူဒါန်းပူဇော်မယ်မြမပြမသာသနာ့ရှိနေတော့ရုပ်ဝတ်ခြင်းတွေကိုဘုရားအနေနဲ့အသက်ကုန်သွင်းပြီးပူဇော်ရပါလေရပူဇော်လို့ဖြစ်တဲ့သာသနာရှိတော်ပါရသာသနာရှိတဲ့တန်ပြီဖြစ်နေခြင်းကြောင့်ရုပ်ဝတ်ခြင်းတွေကိုဘုရားပုံစံနဲ့ပေါ်ဖို့ပြတော့မှာစိတ်ကမြန်လို့ကိုယ်ပါလာပါလေအဲဘုရားပုံကတူလို့လားတူမှတူအောင်ထုတ်လို့မရပါဘူးရဒီကဘာမြေကြီးပေါ်မှာဘုရားပုံတူအောင်ထူပေးနိုင်တယ်လို့တရားမှမရှိပါဘူးယ။စက်နဲ့တူအောင်ထူပေးနိုင်တယ်လို့လည်းမရှိ။လက်နဲ့တူအောင်ထူပေးနိုင်တယ်လို့လည်းမရှိ။ဒီလိုပြောနေဘုရားကိုမိလိုက်တဲ့အတားအလွန်ရှိကြတဲ့တကိုယ်လည်းရှိတဲ့နတ်ပြည်မှာရှိတဲ့ဘုရားပုံလုံးလုံးထူအောင်မဖန်ဆင်းနိုင်ပါဘူးလေဗျာ။ပုံပေါ်လုံးလေးသာဖန်ဆင်းနေတာပါ။ဘုရားရှိတယ်ဆိုတာသိအောင်လေးပဲ။ပုံပေါ်လုံးလေးဖန်ဆင်းနေတာ။သူ့အောင်တော့လက်ပြမှာလည်းမဖန်ဆင်းနိုင်ဘူးလေဗျ။ဘလို့ပါလဲဆိုရင်ရှင်ရခုံတော်ကအတူလား။ဘယ်သူမှသူ့အောင်လုပ်လို့မရဘူး။ဘယ်သူမှရှင်ပြန်လို့မရဘူး။ပါရမီဖြည့်ခဲ့တာလည်းဘယ်သူမှမသူ့အောင်ဖြည့်ခဲ့တာ။အချိုးပေးတော့လည်းဘယ်သူမှမသူ့အောင်ချိုးပေးတာ။လူမပြောနဲ့နှက်ပြမကြောက်ရှိနှက်ပြမလည်းကိုရှင်လို့မရအောင်ချုပ်ပေးတာလူကဘယ်လိုတူအောင်ထုတ်လို့ရမှာလဲအဲ့ဒါကိုကိုကပညာလူထုတဲ့တည်းမှာကိုယ်ပဲတော့မလားပညာကိုပါသုံးပါးယရနာတိမြင်ပါပညာလူကြီးစေရာဘုရားကိုပညာနဲ့တက်ကုန်သွင်းပြီးကမှသံတော်ကမဲဆိုရရန်တပါးသံကတလို့ဒီဒီချာချာတတရရဘုရားအယုံပြုပြီးတော့တတ်ပါလေရဘုရားရှိခိုးလဲဒီလေးစားစားရှိခိုးလဲပါလေရသရဏဂေါဆောက်တည်တယ်မြင်မြန်နုံနုံလေးဆောက်တည်တတ်ပါလေရဘုရားအယုံပြုလဲမြင်မြန်နုံနုံလေးအယုံပြုတတ်ပါလေရသာသနာရှိတဲ့တိုင်းပြည်ဆိုတော့အယုတ်ကိုအသက်ကုန်သွမ်းနံတာပေါ့ဗျာသာသနာကပေးကြတဲ့အတိညာရတာလားဟောရခက်ဆိုရပါတော့ခက်กว่าဘုရားမရှိတဲ့တန်ပြီဟောဘုရားတို့တန်ပြီရတယ်ပို့အောင်ကွာရုပ်ဝတ်ရှင်တို့လေသင်္ဘောကြီးတွေနဲ့ပို့လိုက်တယ်လက်များကြီးတွေနဲ့ပို့လိုက်တယ်အယုတ်တော်ရောက်မယ်ဗျာဘုရားမရောက်ဘူးဗျာသာသနာမှမရှိပဲနဲ့သာသနာမရှိတဲ့တန်ပြီဟောရုပ်ဝတ်ရှင်တို့ကအယုတ်တော်ရောက်မှာပါဗျာဘုရားမရောက်ဘူးဗျာသာသနာမရှိတဲ့အတွက်ဒီအယုတ်တွေဆိုပါအောင်ကြာမှာလေဗျာကိုယ်ကမလည်းမဟုတ်စိတ်ကမလည်းမဟုတ်ပူဇော်မလည်းမဟုတ်တချို့အဲကန်းထဲမှာအလားဗျာအယုတ်လုံးတော်ထားတာရှိတတ်တယ်ပေါ့ဘုရားအပြင်မကိုယ်ပဲနဲ့ပါဘူးသာသနာမရှိတော့ပါဗျာပေါ်လာလေရုပ်ပဲရောက်မှာဘုရားမရောက်ပါဘူးဗျာဒါဆိုရင်ခုနကဘုရားဆွံ့တော့ကတည်းအယုတ်ပုံစံနဲ့ကမယ်ဆိုရင်ဩသာသနာမရှိတဲ့တန်းပြီဟောရုပ်ပွားစင်းတို့ပေါ်လာတာနဲ့အတူတူပါပဲလားမတို့အင်းတက်လေဘုရားမရောက်ဘူးအယုတ်ပဲရောက်နေကြလို့ပြောရရောဘာမှပေါ်ဗျာမတို့အင်းတဲကိုဘာတူးလဲဘုရားမှမရှိပဲနဲ့သူတို့လည်းအယုတ်ပဲပြောတော့သူကပင်ထလာရဲ့တခြားဆုံးကတော့လည်းအယုတ်ကတည်းကပဲကြားရမှာပေါ့သာသနာအိမ်ထဲမရောက်လို့ဖြစ်နေမယ်ဗျဘုရားတရဏံပိစာမိတော့တရဏဘုံကိုမြတ်မြတ်နုံနုံလေးလေးနဲ့တတ်ကြသတိဉာဏ်ရင်ဆောက်တည်တဲ့ပုဂ္ဂိုလ်ဟာကိုယ်ရင်တဲ့ပဲသာသနာရောက်ပါလေဗျကိုယ်ခန္ဓာသာသနာရောက်ပါလေဗျတရဏသုံးပါးနဲ့ပတ်သက်လာရင်မျက်နှာလေးလေးနဲ့ဆောင်ရတတ်ပါလေ။တရားကိုစအုပ်ခွဲရတဲ့ကွယ်စအုပ်ကိုညာနဲ့ထိုးပေါက်ကျင့်သုံးရမယ်တရားအစစ်ချင်းညာနဲ့ရောက်အောင်ယူ
ကျန်၃ချင်းကြောင့်ရလာတယ်မပေါ်နေပါတိညာနေရောအာယုံယူအာယုံနဲ့တရားပေါ်လာပြီဆိုတော့မှစိကပန်နုဘကိုဝဲပါပူဇော်ပါလှူဒါန်ပါတဲ့လေကျန်တော့မှဆရာပါတော့ကဲတရားမရှိတဲ့တန်ပြီဘာလို့တရားစာအုပ်တွေပို့အောင်လေပြိကတော့ပေါ့အင်္ဂလိပ်ဘာသာပြန်ကွန်ပျူတာလေးစီစာအုပ်တွေဇမောကြီးနဲ့ပို့ဇေညာကြီးနဲ့ပို့စာအုပ်တော်ရောက်မယ်တရားမရောက်ဘူးညာသာသနာမှမရှိပါနဲ့သာသနာမရှိတဲ့တန်ပြီစာအုပ်ပို့စာအုပ်တော်ရောက်မှာပေါ့စာအုပ်ကတော့ပို့လိုက်ရောက်ပါပဲညနေပို့လဲရောက်ပါပဲဒီဘောနေပို့လဲရောက်ပါပဲသာသနာမရှိတဲ့အတွက်တရားမရောက်ဘူးဒီစာအုပ်တွေသူအပါအဆုံးကြမှာလေဗျာအင်္ဂလိပ်ဘာသာပြန်ထားတော့ဘောဒီစာတွေသူအပါအဆုံးကြမှာလေဗျာဘယ်နေရာမှာတော့မကြဘူးဗျာဒါကြောင့်သာသနာရှိတဲ့နေရာမှာသာတရားကိုတွေးဝင်ရှိတာဗျာအဲ့လိုစဉ်းစားကြည့်မှာဟဲ့ငါတို့ကအဖို့တန်တဲ့နေရာရောက်နေပါဘောလားယန္နာရှိရှိကိုကိုယ်ပဲစိတ်ကိုယ်ကစိတ်ကပ်ပြရတဲ့တကယ်လဲစိတ်ကကိုယ်ကနဲ့ဆွမ်းရှိတဲ့အစင်းမြင်ပုဂ္ဂိုလ်တွေတို့ဖြစ်နေပါဘောလားဆိုတာလေအထက်စရာတွေ့ရမယ်ဗျသံဃာဝဖုံးကြီးကွယ်တတ်တကွယ်ဆွေဖုံးကြီးမျိုးဖုံးကြီးရောက်ရင်သံဃာလုံးနေမိတတ်တယ်ဖုံးကြီးဝဉာဏ်နဲ့ထိုးဖောက်အရိယသံဃာကုန်ဒီဉာဏ်နဲ့ရောက်အောင်ယူအရိယသံဃာကုန်ပေါ်လာပြီဆိုတာကစိတ်ကမဲ့ကိုယ်ပဲမဲ့မြတ်လို့မဲ့ပူဇော်မဲ့လှူဒါန်းမယ်ဗျာဥပဇင်းလေးတွင်လေးတွေ့ရဆိုပြီးတော့အပေါ်ယံလေးမသဘောမထားဘူးဗျာအရိယသံဃာကုန်တွင်ပြီးပါမှာအရိယသံဃာကုန်ပေါ်လာကမှစိတ်ကမဲ့လို့ကိုယ်ပဲပူဇော်လှူဒါန်းနေဗျာကဲငမရာကြတဲ့တပါးကြီးပါသာသနာရောက်အောင်ကဲဥပဇင်းကိုရင်နဲ့ပို့အောင်ပါဥပဇင်းနဲ့ကိုရင်လေးလေမြင်းနဲ့သံပေါ်ရင်နဲ့ပို့လိုက်တယ်ဥပဇင်းကိုရင်တော့ရောက်မယ်ဗျာသံဃာမရောက်ဘူးဗျာသာသနာမှမရှိပဲနဲ့ဘယ်လိုသံဃာရောက်လို့ရပါလဲဗျာသံဃာကသာသနာရှိတဲ့နေရာမှာမှအာယုဘုခုပဲရှိကပုဇော်လူလားလို့ရတာပါဗျာ။ဘုရင်ကိုရင်ပို့ရဘုရင်ကိုရင်နဲ့ရောက်မယ်ဗျာ။သံဃာမရောက်ဘူး။သံဃာလို့ကိုယ်ကွယ်မှလည်းမဟုတ်ဘူး။ရှိကမြန်လို့ပုဇော်မှလည်းမဟုတ်ဘူး။ဟောလုံးခဲ့တဲ့အနေနဲ့ဆက်တော့ကသာသနာမရှိတဲ့တန်ပြီကဘာသာကြတယောက်မြန်မာပြည်ကိုကိစ္စရှိလို့ရောက်လာအစ်စရအပေါင်းအသင်းကောင်းတယ်ဆံမဲကြီးကြီးတာတူကိုတွားပြီးတရားထိုင်တရားထိုင်ကြည့်တော့ဟာကိုမရှိတာကိုကိုယ်အသိနဲ့ကြည့်ရလားဘာလို့သဘာဝရှာတယ်ကွာဟောတန်တဲ့ပုဂ္ဂိုလ်ရဲ့ရှင်းလို့တော့ကြည့်လားကိုယ်မှရှိတဲ့အရှိဖို့ကွာကိုယ်ကတိလေးနဲ့စိုက်ကြည့်နေရဘလောက်သဘာဝကျလဲကွာဘလောက်လက်တွေ့ကျလဲအတိကသုံးမနေတော့ညစ်ချလိုက်တာဤချလိုက်တာသိတော့ကျလာတယ်ထိုက်တန်တော့ရစကားနဲ့တရားလိုလိုရတာပျော်လွန်းလို့ပျော်လွန်းလို့မွေးလျော်လွန်းလို့သူလည်းထေရဝါဒရဟန်းပြုပြရစီဆိုပြီးတော့ခွန်ကြောင်းပြီးတော့ခွင့်ပြုတာနဲ့ရဟန်းပြုလိုက်ပါတယ်။ရဟန်းဘုရားမှာတရားလုပ်တယ်အထုပ်ပါတယ်။တရားလုပ်ပဲဆက်ပြီးတော့အထုပ်ပါတယ်။မွေးလျော်လိုက်တာပြောလိုက်တာဤချမ်းလိုက်တာငါဘုရားမှာလူချမ်းသာမှုမခါမှမတွေ့ဘူးသေးဘူး။ကိုယ်ကရှိတာကိုယ်အသိနဲ့ဆွဆိုင်နေရတာချမ်းသာတယ်ဆိုတဲ့ဥစ္စာတကယ်မယုံနိုင်တော့ဤချမ်းပါလား။ကျောင်းဘုရားကျော်တော့တော်တော်လေးပြီးစားတက်တမ်းပါလေစိတ်လာခေါ်တော့ရသမဒါလေးအချင်းကြည့်တော့အချင်းစီတော့ပြန်ရမှာပေါ့ဗျာပ
ပြန်တော့လဲသူ့ဘဝကိုသိမြင်လို့လဲသူ့အလုပ်ကိုသိမြင်လို့လဲဒါကြောင့်ဒီအဝတ်တွေပဲပြန်မယ်သင်္ကန်းဝတ်တွေပဲပြန်မယ်သက်ဆိုင်လဲယူနေတော့ခီးမှာတုံးဖြစ်ဖို့တပိတ်ချက်မှာမကင်းနိုင်တဲ့ပစ္စည်းတွေနည်းနည်းပါးပါးထည့်သွားတယ်သင်္ကန်းရောတပိတ်ကိုလွဲရတောင်းလေးကဲစက်ကုံလွဲလေးချဣရိယာယတရားအမှတ်ကလေးနဲ့သာသနာ့ရည်ရဲ့တန်ပြီးရလူမျိုးလုံးနဲ့ရှင်တို့တက်ချင်လို့ရကောင်းတော့ပေါ့ဗျာ။အင်းဘာသာချမလို့တာဟေး။တကယ်ဘုရားဘာသာဝင်မြန်မာစစ်စစ်သားဆိုဒီရှေ့ဆံမြောက်ဆောင်များချင်းလို့ရပုံမြောက်ကောင်းမလား။ချင်းလို့ရချင်းကောင်းလားကြီးလား။ဟုတ်တယ်ချင်းလို့ရကြီးပဲရ။တန်ယုံတပိတ်လွယ်ဒီကောင်းလေးလေးချာရတောင်းလေးကဲပြောပါပစ္စည်းမလည်းပေါ့ဖေးရတာလည်းလေရင်ပြန်လေးပြန်သွားရောဗျာသူတို့တိုင်းပြည်ရဲ့လေးစိတ်ရောက်တော့ဒီအကြောင်းကိုသူတို့ကမြင်ဖို့တော့လည်းမဟုတ်လေနဲ့ချာတာလည်းမဟုတ်ချက်လည်းမချိုက်အဲတော့ဟင်းဟင်းဟိုမှာအယူပါလာတဲ့အယူရဲ့ကိဗျာအယူတော့ပြောခံရရဲ့ရမောတင်ဟရောပြီးတော့တပိတ်ကလေးလွယ်လို့စက်ခုံလေးချလာပါတော့ဟောမဟေးအယူဟေးအယူဟေးဟာအယူမဟုတ်ဘူးဟဲ့သူတော်ကောင်းလို့ခေါ်တယ်တန်ကာလို့ခေါ်တယ်အလွန်ပူလောင်တဲ့ကိလေသာတွေကိုဓမ္မနဲ့ငြိမ်ပြီးတော့ရေးအောင်နေတဲ့သူတော်ကောင်းတန်ကာလို့ခေါ်တယ်သူများတွေဝင်ညီလေးအောင်ဓမ္မကိုဖြန့်ဝေပြီးတဲ့တန်ခါသူတော်ကောင်းရဲ့အာယုမဟုတ်ပါဘူးရှင်းပြတယ်လက်မခံဘူးဟဲ့အယူကြီးအယူစကားတွေချောင်းပြောနေတာဟဲ့ဆွတ်ချွတ်ဆွတ်ချွတ်မချွတ်ကောင်းဖို့မလုံးနဲ့ဓမ္မအလိုလုံးနေတာရာဟုရယုံကနေခေါ်ပြီးတော့ပုံပြီးနေတန်ခါလဲပြလိုက်တာပဲရသာသနာမရှိတော့ဘာလန့်နေအောင်မလဲဗျာဘလောက်ပဲပျော်ပျော်သာသနာမရှိတဲ့နေရာသံဃာအဆုံးဘလုံးပြနိုင်ပါလေဗျာဆရာပို့လိုက်ဥပဒေကိုရင်တော့ရောက်မယ်သံဃာမရောက်ဘူးလေဗျာသံဃာလို့ကိုယ်ပဲမလဲမဟုတ်ဘူးလေသူတို့တွေအဲ့ဒီပုဂ္ဂိုလ်ရဘာတုံးကြမှာလဲလေဗျာအဲ့လိုဆိုမိဖက်လို့ဆိုမိပြီးတော့နိုင်ငံမှာသာသနာရှိတော်ဓမ္မအလုပ်တို့မြန်မြန်နုံနုံနဲ့လုံနိုင်တယ်၊ကျိုးစားနိုင်တယ်၊လုံစုံဝမ်းအေးချမ်းစွာနဲ့ဓမ္မအလုပ်ကြီးအားလုံးနိုင်တယ်။ဒီဘဝနဲ့နောက်ဘဝကိုကိုယ်တို့တရားထိုးထားနိုင်ပြီ။ဘဝတန်တရားနဲ့နိဗ္ဗာန်ကိုတရားတရားထိုးထားနိုင်ပြီ။စိတ်အေးအောင်စိတ်ချအောင်သာသနာရှိတော်ကိုဗျာ။သုံးပါးရဏတိမြင်ပါပညာလူကြီးစိတ်ပြမိမိတို့နေရှင်လုံနေတဲ့ကုသိုလ်အခုလုံနေတဲ့ကုသိုလ်ရာရဏသုံးပါးထဲမှာတရားရဏလို့ခေါ်ပါတယ်တရားရဏတဲ့ဘုရားယကပံကသံတော်ကအတိညာလေးကထုလို့မိသားစုဝဒနာပြေအောင်ကျေးတိလသမารိဥပဒနာပေါ်အောင်ကျွေးကိုကိုကိုကြည့်တော်လည်းတိလသမารိပညာပေါ်အောင်ကျွေးအယောင်အဝဲကုသိုလ်ရအောင်လုပ်အဲ့လိုနေစဉ်လုပ်တဲ့ကုသိုလ်တွေဟာယရဏသုံးပါးထဲမှာတရားယရဏတွေဗျာညမမြင်တရားတာယရဏတတိပြည့်အောင်လုပ်နိုင်တယ်ဗျာဘဝမှာကုသိုလ်ကကျေဝါလာဆင်းအမြင်ဆုံးပါဗျာပစ္စည်းတရားအမှားတွေပါဗျာကိုယ်ပိုင်တာမဟုတ်ပါဘူးဗျာအသက်ရှင်တော့ခဏပါဗျာဓမ္မကသာဝယပိုင်နေမဖြစ်နေပါရောကျုပ်ပြပါဗျာအဲ့ဒီတရားရဏကိုဒီမျိုးပေါ်မှာအများကြီးပိုင်ခွင့်ရလေရနေစဉ်လုံးနေတဲ့ကုသိုလ်အားလုံးဟာတရားရဏလေရသို့တော်တရားရဏဆိုတာကသစ္စာလေးပါပေါင်းဝင်မှတရားရဏရှိပါသစ္စာလေးပါပေါင်းရောမူသုံးချက်နဲ့ကိုယ်တို့လုပ်ရပါတယ်။ဒီကတတိပညာကိုဆောင်ရပါတယ်။တတိယကိလေသာကိုနိုင်တယ်။ပညာကဒုက္ခအပေါ်လွန်မှုနိုင်တယ်။
တရားလို့ကုသိုလ်လို့ဒါဒုက္ခကိလေသာကိုအပြန်နိုင်စင်ခေါ်ဖို့လို့လောဘဖို့လို့လမ်းဆုံးဖို့အဆုံးသတ်ဖို့လုပ်တာပဲဗျာတတိကကိလေသာနိုင်တယ်တရားကဒုက္ခဖို့ဥစ္စာညောင်းတယ်ဗျာသီလသမာဓိပညာတိက္ခာတမလမ်းကြောင်းခင်းတယ်တိက္ခာတမလည်းပဲကိလေသာကိုဖယ်ရှားတဲ့အလောက်ပဲဗျာတတိယကမဖို့နေပါဟုတဲ့ဒုက္ခထပ်ပေါက်နေပါဟုတဲ့ကိလေသာထပ်ပေါက်မဖို့ဟုတဲ့အဲ့လိုမူသုံးချက်နဲ့လုံးနေရဲ့ပြိတ္တပေါင်းသူတော်ကောင်းကြီးနေစဉ်လုပ်တဲ့ကုသိုလ်တရားရတနာဗျာတရားရတနာကရောလည်းမရောတော့ဘူးကုံလည်းမကုံတော့ဘူးဗျာမဖို့နေပါကြီးဝတ်တဲ့ဥတည်ထားတယ်ဆိုရင်မဖို့နေပါမရောမရှင်းကျိုးပြလို့လည်းမကောရောလည်းမရောဒီပေါ်နေပါမရောမရှင်းတဲ့အေကံရှိစုပြုပါဗျာအဲရောတရားယရနာကုသတယူတာလူကြီးစေကုသလို့ရင်သူအမှတ်တမဲမလုပ်ဘူးတဲ့လူကြီးစေကယရနာပေါင်းအောင်တရားလုပ်ပါလေမဲ့ပေါ်နေပါအစ်အချိုးပြုတဲ့အာဝဇီအကောင်းနဲ့သာအနန္တဖြစ်တဲ့ဓမ္မယရဏဖြစ်အောင်လုပ်ပါလေ။တရားယရဏကုသတာယူရာလူကြီးစိတ်ပြီးတော့ပညာစေနံပတ္တတိဆိုတဲ့အတိုင်းကိုဟာကုသာကိုဆရာပညာလူကြီးစိတ်လူကြီးဆိုတာကိုဟာကိုဆရာလုပ်တတ်ပြီ။ဟောတုတာလုံးကကိုဟာကိုဆရာမလုပ်နိုင်လေဘူးလား။သူများကတော့ဆရာလုပ်နိုင်ပြီဗျာ။ပညာရှိစီဖြစ်တော့ကိုယ့်အကူပါဆရာလုံးနာသွားရည်ကိုယ့်အကူအဲမင်းသမီးအတ္တန်နေတော့ခံစားခွင့်ရနည်းနည်းလေးရတော့သူကကိုယ်တုံ့ပြန်လိုက်ခါကာလာလဲမှားလို့မရပမာဏလဲမှားလည်းမရဈာလဲဈာများလဲများမယ်နော်ကဲသူမရှိဆဲသူမရှိကိုသူမရှိသူသူမရှိအကြာရှိဒုက္ခခံရမယ်နော်အာပတ္တပါဘုရားချပါပဲသာရဲမှာလေကိုဟာကိုပြောတယ်ကိုစီပါကိုနားထောင်ဒါလူကြီးစိတ်ပြလူကြီးကသူများရင်တပွားပွားလည်းပြောရမလို့ဘူးဗျာကိုပညာနဲ့ကိုဟာကိုဆုံးမလာသွားရဲ့အေးအရင်ချက်ချက်ဆိုမင်းမတော့နဲ့နော်ဘယ်ကိုစီကြီးပြောပြောသွားတာနော်လူကြီးရဲ့စီးပွားရေးရဲ့ပညာရေးရဲ့အကုန်ထိခိုက်ကုန်တာနော်အစိတ်တွေပဲသကောင်းလို့ပြီးတော့ဘုရားဟောဘုရားကဟောတာလေအရေးတော်ရင်အပယ်ရောက်ပါလေကွယ်လွန်သွားရင်အပယ်ရောက်ပါလေအပယ်ကမှချာကြီးခံရအောင်ပါလေအပယ်ကလွတ်လပ်လို့ရှိရင်လည်းလူပြန်ဖြစ်တော့သုံးလို့မဖြစ်တဲ့အယူကြီးအချာကြီးဖြစ်အောင်ပါလေကျောင်းဆရာကြီးလူတော့ဖြစ်တဲ့သုံးမဖြစ်တဲ့အယူပဲဖြစ်မှာအချာကြီးတယ်ဘယ်မင်းမတော်နေတော့ရောင်များမတော်နေစိတ်ချပါမတော်ရဲပါဘူးကိုယ့်အကူပြောတယ်ကိုယ့်အကူနားထောင်တယ်တံမျိုးကိုလူကြီးစိတ်ကိုခေါ်တယ်ကိုယ့်အကူတံကိုယ်စီရပညာလူကြီးစိတ်ဟဲ့မင်းကုသိုလ်မလုပ်တော့မဖြစ်ဘူးနော်နောက်ပဲဆုံးကိုယ်တော်ဝင်မဲ့အရာကုသိုလ်တစ်မျိုးလည်းကြံပါနော်လုံးလုံးစေတွေ့နေရတဲ့ဆွေရှင်တို့နဲ့နာမည်အားကိုးမနေနဲ့အချင်းချင်းလူလားကိုယ်လားလမ်းခွဲရမှာနော်သူတို့ကဘုန်းတော်တပတ်ကုန်လိုက်မယ်ဆွေတို့တယောက်မှမပါဘူးနော်ချင်းချင်းလူလားကိုယ်လားလမ်းခွဲပါလေနော်နောက်ဆုံးကိုလို့တဲ့ကုသဝါဒကိုတောင်းဝန်ယူသွားမှာနော်ကုသတော်မင်းမရှိမပြည့်စင်တော့ဟိချပါလုတ်ပါပဲကုသမလုပ်လို့ပဲဖြစ်မလဲကိုယ်ဟာကိုပြောတယ်ကိုဟာကိုနားဆောင်ဒါမျိုးလူကြီးစိတ်လို့ခေါ်တာကိုဟာကိုသာကိုစရာပညာလူကြီးစိတ်တတိယထာလုံးလာအဖြစ်သမိုင်းပါမြတ်ပညာမှန်စွာလူကြီးစိတ်အပမာလိတ္တပါဠိထာလူကြီးစိတ်ဖြစ်အောင်လုပ်ကြလို့ဘုရားမိန့်ချတာသမီးရဲ့တတိပရိယောတဲ့ဝရိယလက်ကိုပေါင်းတော့မပေါ်တဲ့သမာဓိပေါ့သမာဓိပေါ်တော့အမှန်တည်းသုံးသပ်ဆုံးပြနိုင်တယ်
ပညာပေါ်သာလူကြီးစိတ်ပဲလက်တွေ့ပေါ်ထုတ်တဲ့လူကြီးစိတ်ပဲလက်လာလို့ရတဲ့ပညာမဟုတ်တော့ပဲလက်တွေ့လက်ကျင့်လို့ရလာတဲ့ပညာလူကြီးစိတ်စိတ်ဖြစ်သွားတယ်တတိရှိတာလုံးလားအဖြစ်သမားကြီးမှမြတ်ပညာမှန်စွာလူကြီးစိတ်ရှူရာရှိုက်တာတတိပမှန်စွာလူကြီးစေ။နတိပြားလေးကရှူရှိုက်လုံးတရားလေး။သမာဓိပြီးတော့မတ်တမဲလုံးနေကြတာပဲလေ။ကိုယ်မှာတွဲလေဝင်နေရှိတယ်မှန်တာပြောနေတာ။ရှူလုံးလည်းကိုသိအောင်မလုပ်ပါဘူး။ရှိုက်တုံးလုံးသိအောင်မလုပ်ပါဘူး။ခဏရှူရှိုက်မှရှိရရှိတယ်ရှိတယ်ရှိတယ်။ဘုရားဘယ်ရှင်သိရောတော့ရှိတယ်ပြောအောင်။ဟိုလေရှူလုံးလည်းသိအောင်မလုပ်ပါဘူး။ရှိုက်တုံးလည်းသိအောင်မတ်တမဲသာကလေးစိတ်ဖြင့်ရည်ရည်ရည်အမတ်တမဲရှူရှက်လို့လေအသက်ရှင်ရုံပဲအသက်ရှင်တာလည်းဘာတို့ပြည့်ရှင်တာဒီမှာဒီမှာပဲလေရရှူတာရှိုက်တာတတိပမှန်စွာလူကြီးစိတ်စိတ်တည်ညောင်းစိတ်ကြီးချအောင်ဆန်းဆောင်နိုင်တဲ့သမာဓိပေါ်အောင်လုပ်နိုင်တာလူကြီးစိတ်ရှူတာရှိုက်တာညာဖွင့်ပါပညာလူကြီးစေရှုစိတ်တဲ့မှာညာလေးနဲ့ခွဲရောယုံတရားလေးကြီးပဲဝါရောလေးကြီးပဲကြောင်ကြောင်ဖြစ်ချင်းစီပြက်ကြောင်ကြောင်ဖြစ်အချင်းစီပြက်တစ်ခုမှခင်မာလာဖြစ်ဘူးဟဲ့ကြွတဲ့အချင်းမှပြည့်တဲ့လေးကြီးဝင်တဲ့အချင်းမရှိတော့ဘူးဝင်တဲ့အချင်းပြည့်တဲ့လေးကြီးဆွတ်တဲ့အချင်းမရှိတော့ဘူးတက္ကစီတက္ကစီရဲ့ဆက်ပြီးပြန်ညာတွဲကြည့်လိုက်တဲ့အခါကျတော့အသိစိတ်တရားရင်ကျက်ခိုင်ပါလာလေ။ရှုတာရှိုက်တာညာဖွင့်ပါပညာလူကြီးစေ။အမှားရှိတာယုံနာပဲရှိတယ်။အကြောင်းကင်းတဲ့အရာဖြစ်အကြောင်းကိုယ်စီလေးဖြစ်နေကြတာလေ။ဘုရားအခိုင်မြဲတရားညာတယ်ဒီခုမှမပါဘူးလေ။တလုံးလုံးတစ်ခုလုံးဒီကောင်းနဲ့ကောင်းနေကြတာလေ။အဲ့တော့ဒီဘာမြတ်စိတ်ကြရင်းလာတာမြင်လာတာကြဒီနေ့ရဲ့စိတ်ရင့်ကျက်တဲ့စိတ်ခိုင်မာတဲ့စိတ်တွေဖြစ်လာလောကဓာတ်စိတ်ကောင်းလာအောင်ခါတဲ့ဇာတ်တယ်ရင့်ကျက်လာတာကိလေသာပူရိဝစိတ်ကောင်းလာအောင်အပြင်းနေတဲ့ရင့်ကျက်တဲ့အသိဉာဏ်ပေါ်လာတာကြရှုကြရှိတာဉာဏ်ဖွင့်ပါပညာလူကြီးစိတ်အလုတ်ကျိုင်းမှာတတိပမန်စွာလူကြီးစေခန္ဓာရှိခန္ဓာလုံးလုံးဝမှာပေါ့ဗျာဒီတည်းမြတ်ပြည့်စုံလက်ကလုံးရမလားဗျာဒီလိုသာသနာနဲ့တွေ့ရတဲ့လူတယောက်ဟာသာသနာဆိုင်ရင်လေကိုယ်တဏ္ဍခဲ့ပြီးတော့လုံးလို့ဖြစ်ပါလေဗျာရဏသုံးပါးကစီးပွားရေးဆိုးရွားအောင်လည်းမလုပ်ပါဘူးဗျာပညာရေးဆိုးရွားအောင်လည်းမလုပ်ပါဘူးဗျာကြည့်ပါဦးတာတို့ဆက်အောင်သာလုပ်ထားပါဗျာယရနာအရှင်ကြီးတို့ဘုတော်ကြီးပေါ်တို့ဆက်ပါလိမ့်မယ်ဗျာကံကြာကောင်းတော့ဉာဏ်ဉာဏ်ပွင့်ပါလို့လို့အရှင်ပြေရနေရတင်ရတာလည်းပေါ့ပေါ့ပါပါကြီးကြီးလင်းလင်းဒီရှင်ငယ်ငယ်အေးအေးချမ်းချမ်းဆောင်အားဒီရောက်ဒီဆက်ပါလိမ့်ဗျာဘောကလည်းဘုတော်ဆုံးတတ်ပါလိမ့်ဗျာအလုတ်တိုင်းမှာတတိပမှန်စွာလူကြီးစိတ်အလုတ်တိုင်းမှာဉာဏ်ဖွင့်ပါပညာလူကြီးစေအလုတ်တိုင်းအလုတ်တိုင်းမှာလည်းတိတ္တတဲ့အသေးသေးနဲ့တိကျအယုံလေးတွေတလုံးလုံးတို့ပြုတ်ပြောင်းပြောင်းနေကြလေကြီးရဲ့မှရင်ရွှေရဲ့လုံးရစိတ်တွေခိုင်မှရင်ကျက်ပါလေအယုံတိုင်းမှာစုစိုက်ပါမှန်စွာလူကြီးစေလူကြီးစေတာအယုံကိုရွှေရွှေချင်းမရှိဘူးရအာယုံကအကြီးကြီးကိုတက်နေတာလည်းလက်မခံဘူးရ။အာယုံကမှအကြီးကြီးကလောင်းအောင်ပြီးတော့မှစားပေါ်ပေါ်လေရ။အာယုံတိုင်းမှာစုစိုက်ပါပြန်မှန်စွာလူကြီးစိတ်။အာယုံတိုင်းမှာစုစိုက်ပါမှန်စွာလူကြီးစိတ်။အာယုံတိုင်းမှာညံဖွင့်ပါပြန်စွာလူကြီးစိတ်။ပြန်ဖွင့်ပြီးတော့လုံတက်တယ်ယူတက်တယ်ထားရအောင်လို့ဒီညာစာကောင်းတဲ့လူကြီးစိတ်ကြီးဖြစ်လာတယ်ကုသိုလ်လုပ်သိမြန်လို့သွားရည်ရအကုသိုလ်ဆိုမလုပ်တော့ဘူးရရှောက်ရကြော်လဲကြောက်ကြရ
ပြီးရတုံးပြမှုရှိရချက်ဆရာကြီးဒီကောင်းတော့အခုတော့ဆိုမလုပ်ဘူးရစာကိုရဘူးရပါလေရတာရီတစ်ခေါက်လိုက်ဆိုကြမယ်လေလာရင်သာစင်စားပြီးပါနိုင်ချင်ပါမှန်စွာဆုံးဖြတ်လူကြီးစေဆိုရကောင်းလားခွဲတိပါပညာလူကြီးစေအစိုးဖဲပါအကောင်းသာပြည်ယူရလူကြီးစေအစိုးဖဲပါအကောင်းသာယူရလူကြီးစေသုံးပါးယရဏဤမြင်ပါပညာလူကြီးစေတရားယရဏကုသိုလ်သာယူရလူကြီးစေကိုဟာကိုသာကိုစေယပညာလူကြီးစေတတိယသာလောလာအာဖြစ်သမာဓိမာမြတ်ပညာသံသာလူကြီးစေရှူရာရှိုက်တသတိပါသံသာလူကြီးစေရှူရာရှိုက်တဉာဏ်ဖွင့်ပါပညာလူကြီးစေသာလုံးတိုင်းမှာသတိပါပန်သာလူကြီးစေသံလုံးတိုင်းမှာဉာဏ်ဖွင့်ပါပညာလူကြီးစေအာယုန်တိုင်းမှာသုစိတ်ပါပန်သာလူကြီးစေအာယုန်တိုင်းမှာဉာဏ်ဖွင့်ပါပညာလူကြီးစေအာယောတရားလုံးသမထမွေးလို့လေဆိုတာအတိအကျဉာဏ်ပါတဲ့ပုဂ္ဂိုလ်ရဲ့အကျင့်ဉာဏ်တို့ရဲ့ပုဂ္ဂိုလ်ရဲ့တို့တော်ကြွားရင်သိစိတ်ရှိတဲ့ပုဂ္ဂိုလ်ရဲ့ဉာဏ်ဉာဏ်တို့လုံးလုံးကြတာဗျာသူကြီးစိတ်ရှိတဲ့ပုဂ္ဂိုလ်ဟာသူကြီးအလုံးဖြစ်တဲ့ကုသိုလ်ကိုကြားအောင်လုပ်ကြတယ်ဟုတ်တယ်လူရဲ့ဒီကအလုပ်ကကုသိုလ်လုပ်ပါဗျာ။ဘာလုံးနေကြတော့ဗျာကုသိုလ်လုပ်နေရပါလေ။စာဝင်နေဘလို့ပူလာစာဝင်နေကိုကုသိုလ်ပေါင်းထဲမှာထည့်လိုက်ပြီလေ။ကုသိုလ်ပေါင်းထဲရောက်တော့ထည့်တတ်ပြီ။ခုနကတော့တတိယတာလုံးလာအဖြစ်သမာဓိမှမြတ်ပညာမှန်စွာလူရှိစေ။တတိယဝရိယတွဲပြီးတော့အာယုံပေါ်မှာရှုဆိုင်ပြီးစိတ်ကလေးကိုငြိမ်းရလက်ချင်လာရတတိယဝရိယတွဲလက်ချင်လိုက်တော့တတိယလည်းကိလေသာဝါလုံးနိုင်ဝရိယကလည်းတတိယတွဲတော့ကိလေသာဝါလုံးနိုင်ပေါ်ရတို့လည်းပါတွဲလိုက်တော့ကိလေသာနိုင်ပါတော့အာဆုံးနေတဲ့စိတ်ကလေးငြိမ်းသွားတယ်ပူလောင်နေစီတခါလေးဤတော့အဲ့လိုသမာဓိရအောင်လုပ်တယ်ဆိုတာကကိုယ်ပိုင်အချင်းကျွဲဝအောင်လုပ်တာသူစီဝါရဲ့အလုပ်တစ်ခုပဲじゃကိုယ်ပိုင်အချင်းကျွဲဝအောင်လုပ်တာလူဒီမှာနေစဉ်နှောင်းပါနေတာပါးစပ်နေတာကိုယ်ပိုင်အချင်းပြလူရှင်နေစဉ်မှာနေစဉ်နှောင်းပါနေကြတာပါးစပ်နေကြတာအဲ့ဒါလေးနိုင်ကြတော့မွေးနေကြတာကကိုယ်ပိုင်အခြေပြကိုယ်ပိုင်အခြေမွေးတော့ကိုယ်ပိုင်စိတ်လည်းမွေးနေတဲ့ခြေပြကိုယ်ပိုင်အခြေနဲတော့ကိုယ်ပိုင်စိတ်လည်းဖြစ်တဲ့ကနဲလာတော့တာဗျအဲ့တော့ကုသိုလ်မလုပ်ဘူးလားဗျအာမမာရာကြီးကလုံတရားရှုပ်လို့ကိုယ်ပိုင်အခြေရှားနေတာမွေးနေတာဗျကိုယ်ပိုင်အရှင်နဲ့တော့မွေးတော့ကိုယ်ပိုင်စိတ်ပါမွေးတော့တာပေါ့ဗျာကုသိုလ်ဆိုတာကကိုယ်ပိုင်အရှင်မှာလုံးမှာပဲရပါတယ်ကိုယ်ပိုင်စိတ်နဲ့လုံးမှာပဲရပါတယ်
သူများအချိန်မှာသွားလို့ဘာကုသောမမရပါဘူးသူများစိတ်နဲ့လုံလို့လည်းဘာကုသောမမရပါဘူးတမရိယသူများဟာလို့သူများတို့ခေါ်ရဲကိလေသာကိုအနိုင်ယူတာဘူးဗျာအနိုင်ယူတာကိလေသာသူများကိလေသာနဲ့တွေ့တဲ့စိတ်တွေကသူများစိတ်ဒုက္ခနဲ့ကိလေသာရသူများဒုက္ခနဲ့ငြိမ်းချမ်းမှုကမြင်ပြီးသမာဓိအလုပ်ကကိုယ်ပိုင်အချင်းချင်းကြွယ်ဝအောင်လုပ်တာဗျာဓမ္မစာရဲ့ကုသိုလ်ပါအောင်နားလည်ပါပြီဗျာဓမ္မစာချင်းကြောင့်ကုသိုလ်လို့နားထားစီအောင်လုပ်ပါဘူးဗျာဓမ္မစာချင်းနဲ့ကုသိုလ်လို့သာသာတာဖြစ်သွားအောင်သမားကြီးအောင်ကောင်းကောင်းဆောင်ပေးပါလေ။တရားကခံပေါ်ရတယ်မှာထဲထဲဝင်ဝင်ထဲကိုရပါလေ။တရားကြီးရင်းရင်းနေနေလေးပေါင်းလို့ရပါလေ။ဓမ္မချက်တယ်ချက်တယ်ကုသိုလ်ပါအောင်ချက်လို့ရပြီဗျစိတ်ဓာတ်ရင်လို့ရတော့။တွင်ချက်တဲ့အလုံးနဲ့ကုသိုလ်နဲ့သာသနာဖြစ်တော်မယ်ပေါင်းလို့ရသွားပြီဗျ။သာရိယပြည်ပြည်ရှင်ယောင်နာကုသောပောင်းယောင်ရပြည်ပြည်ယောင်အလုပ်ကုသောပောင်းလုပ်တတ်ပြည်ပြည်တောင်သူလက်သမားလည်းတွင်ရကုသောပောင်းဆန္ဒပြည်ပြည်ကုသောမရနိုင်တဲ့အလုပ်ကအလုံးငဲသွားပါလိမ့်မယ်ညာဆိုင်မရရှိတာစိတ်ကလေးငဲညော်လေးချင်တာလေးရရှိတယ်ညာအတိကောင်းရင်ဝရိယပဲလေသိဉေပါလေဗျာလက်ရှင်ဘောဘောလို့သုံးရတဲ့ဝိညာဉ်ကိုအတိနဲ့တွန်းလိုက်ရုံလေးပါဗျာလက်ရှင်ဘောဘောလို့မနမနာလှုပ်ရှားနေရတဲ့ဝိညာဉ်ကိုတတိနဲ့ဝန်တွန်းလိုက်ရုံလေးရဗျာအကျွမ်းမှသွားရင်ညိလို့ညိသွားတာပါဗျာညာဒီတတ်တာပွင့်လာတာပါဗျာအဲ့တော့သူရေးစိတ်ကိုဖြစ်ဖြစ်လူရည်စိတ်စစ်စစ်ဖြစ်သွားမှာပေါ့ဗျာအဲအောင်အဲ့ဒီလူရည်စိတ်နဲ့မေတ္တာပို့ရင်မေတ္တာအသိကောင်းနေခရီးနေတုန်းကတော်ရဆောက်ကြည့်တဲ့ဆရာတော်ကြီးတော်ပါဆရာတော်ဦးတိတ်တာဆိုတော့ကိုဆရာတော်ဘုရားကြီးပဒနာကုသလမာရီမြတ်ရဲ့ဆရာတော်ဘုန်းကြီးဦးကြီးရဲ့ဆရာတော်လက်ပါဆရာတော်ဆရာတော်ဦးတိတ်တာပဲဆရာတော်ဥဒိတာတော်လည်းမှာစပါးတဲ့တည်းတော်ပါရဲ့ဘုရားလည်းလည်းကဆရာတော်ဥဒိတာကိုပြောတာပါအထူးအပြင်မေတ္တာလို့ကိုချွတ်စတာလို့တယ်စာချနိုင်တော့လည်းစာချပါလားအရွယ်ကောင်းတော့စာချတယ်စာပင်ပေးတယ်အရွယ်ရောက်လာတဲ့အခါအရွယ်ကြီးလာတဲ့အခါကျတော့အဲကိုအတွက်လည်းချောင်းမှပြီမကွယ်ကိုလည်းကျိုးစားအောင်မှဒီပဲတော်တယ်ထွက်ချွာပြီးတော့တပါးတဲ့တရားလုံးအထုံးချက်မေတ္တာအထူးတစ်ပြည့်ပေါ့အထူးတစ်ပြည့်ပွားများအထောက်ပါတယ်ဆွမ်းချောင်းရဲ့မေတ္တာရှင်ရင်းနှံပိုင်ချရဲ့မေတ္တာအယျဆက်မျက်နှာကံကံပြီးတော့ပို့တဲ့မေတ္တာအဲဒီမေတ္တာကိုချွတ်ချွတ်ဆဆပွားများပို့လို့တည်းရသတ္တဝါအားလုံးမြန်ကင်းကြပါစေကိုချမ်းမကြပါစေနေချမ်းသာကြပါစေဒါကချောင်းပို့လာခွဲချပြီးတော့ပို့လာကြတော့အတူနေပုတ်တဲ့အတူနေပုခောရဲ့နေစဉ်မေတ္တာပို့နေဝန်ကျင်ပါရှိတဲ့အတူနေနတ်တဲ့နေစဉ်မေတ္တာပို့တော့ဟုတ်ချိုရတောင်းပါပါလူတွေရောက်ကတည်းကရွာတည်းကမြို့တည်းကနေတည်းကနိုင်ငံတည်းကဟုတ်ချိုရတောင်းပါပါလူတွေမေတ္တာပို့ပြန်ခင်ကြပါစေကိုချမ်းမကြပါစေချမ်းသာကြပါစေလူတို့တော်တော်မေတ္တာပို့ရမှာလည်းနှခွန်းနေပါအဆုခင်ကြပါစေအကောင်းပြည့်စုံကြပါစေတာပါလေရောက်မလာသေးတဲ့အဆိုးကြီးရောက်မလာပဲအမြဲခင်ကြပါစေရောက်မလာသေးတဲ့အကောင်းရဲ့အများဆုံးရောက်လာပြီးတော့အကောင်းအမြဲပြည့်စုံကြပါစေ။တေခွက်လိုက်တော့အဲ့လိုပေါ်လာပါလား။ဟောကရုဏာကြတော့ရောက်နေတဲ့အဆိုးအများလွတ်ကြပါစေ။ဘုရားကြတော့ရောက်နေတဲ့အကောင်း
အစိုးရပဲမြတ်ထွတ်တဲ့ရပါစေသာမုဒိတာအကြာကြတော့အစိုးကရောက်မလားဒီတဲ့အစိုးရောက်မလားပဲအမြဲအစိုးကျင်းနေကြပါစေရောက်မလားဒီတဲ့အကောင်းအမြဲတို့ရောက်လာပြီတော့အကောင်းအမြဲပြည့်စုံကြပါစေမုဒိတာရောက်နေတဲ့အကောင်းအစိုးရပဲနဲ့အမြဲထွတ်တဲ့ကြပါစေမေတ္တာပါအဆုကမှာရေဆိုတာကရောက်မလာတဲ့အဆုရောက်မလာပဲအမြဲကင်းနေပါစေကရုဏာကအဆုကြတော့ရောက်နေတဲ့အဆုအမြန်ဆုံးလွတ်ပါစေမေတ္တာပါရောက်မလာတဲ့အကောင်းအမြန်ဆုံးရောက်လာပါစေအမြဲတမ်းအကောင်းပြည့်စုံပါစေမုဒိတာပါရောက်နေတဲ့အကောင်းမဆုံးရောက်ပဲအမြဲတူတည်းပါစေ။ကဲကွယ်တဲ့ဘုသောကိုယ်တည်းမြင်မကောင်းဘူးဆိုပါတော့။အိုးသူနေမဲ့အစား။အစ္စကရုဏာပေါ်ရတာရှိကူတာပဲဗျာ။ဓမ္မရှိလို့ခေါ်ရရ။သာဓုမှာရောက်နေတဲ့အဆိုးအမြဲလွတ်ပါစေ။သာကရုဏာရ။သာလျာမြတ်ချောင်းပါပါစေ၊ချမ်းသာပါစေ။ဒါမေတ္တာရ။သမီးလေးမှာရောက်နေတဲ့ယောဂဝေဒနာအများဆုံးပျောက်ပါစေအများဆုံးလွတ်ပါစေအဲဒါကရုဏာပဲသမီးလေးအများဆုံးကျန်းမာရေးသာပါစေအဲဒါမေတ္တာပဲပူဆွေးနေမဲ့အစားပူချိုနေမဲ့အစားကြာလောင်ခတ်နေမဲ့အစားအေးအေးလေးမေတ္တာလေးတွန်းချောင်းလို့ကရုဏာလေးတွန်းချောင်းလို့အဲ့လိုနေသူလည်းချိုးရှိဘူးလည်းချိုးရှိပါဗျာအဲ့အဆုကင်းကြပါစေအကောင်းပြည့်စုံကြပါစေဒါလည်းချောက်ပြီးတော့ပေးပါလေအတူနေပုဂ္ဂိုလ်ရဲ့မေတ္တာပို့ရဲ့အတူနေဝိညာဉ်နဲ့တည်းမေတ္တာပို့ရဲ့ဘုရားရဲ့တောင်းပန်ကလူရဲ့မေတ္တာပို့ရဲ့ကြောက်တရားတည်းဒီပါလေတလန်းတဲ့အတူနေချက်လူတွေအားလုံးမေတ္တာပို့တယ်ကြောက်ဒါကြောင့်ကြတော့တတဝါအားလုံးလုံးချောက်ပြီးတော့မေတ္တာပို့တယ်သတိမှာကိုတနည်းအားဖြင့်အမြန်နာရင်တို့ကျင်းပြီးတာဖြစ်တယ်။တင်းအမျိုးသမီးတွေဘေးရန်ကင်းလို့ကြောင်းမှချမ်းသာကြပါစေ။လက်အမျိုးသားတွေဘေးရန်ကင်းလို့ကြောင်းမှချမ်းသာကြပါစေ။အမျိုးသမီးမျိုးသားတို့လူဒီမှာသင်ချာတုံးနေဝေါ်လာတာပါရဲ့။ဒိဋ္ဌာညိဋ္ဌာညာတုံးတုံးပေါ်ရ။သာမာရီကျဲမာရီပေါ်ရ။ကျမလေးငမလေးပေါ့ဗျာ။ဗတိရိဗတိရိပေါ့ဗျာ။ဇာမတိပေါ့ဗျာ။ဘောဝါနာပေါ့ဗျာ။အတိရိယဖို့ရအလုံးမရခင်ကိုဇာမချမ်းသာကြပါစေ။ဘာမတိအလုံးမရခင်ကိုဇာမချမ်းသာကြပါစေပေါ့။တရိယာပုဂ္ဂိုလ်ကြီးဘေးရန်ကင်းလို့ဇာမချမ်းသာကြပါစေ။ကိရတာတော့ကုန်နိုင်ပြီတရိယာပုဂ္ဂိုလ်ကြီးပြန်ကဲဝကြမှာချမ်းသာကြပါစေ။ကိလေသာနဲ့ပတ္တပြန်ရှားတပြန်နှစ်ပါးလုံးနေရာနဲ့ဖြစ်တဲ့ပုထုဇဉ်လေးကိလေသာကိုလူဝနာလိုက်ကိလေသာကလူဝပြန်နာလိုက်လူကကိလေသာကိုနာလိုက်ကိလေသာကလူဝပြန်နာလိုက်ကိလေသာနဲ့ငါးဘက်ခမြန်များပါအဲ့လိုကိလေသာနဲ့နှစ်ပါးလုံးနေရာနဲ့ဖြစ်တဲ့ပုထုဇဉ်လေးပြန်ကြည့်လို့ညမှာချမ်းသာကြပါစေ။နတ်တိမြမာရီအားလုံးပြန်ကြည့်လို့ညမှာချမ်းသာကြပါစေ။လူတွေအားလုံးပြန်ကြည့်လို့ညမှာချမ်းသာကြပါစေ။အပေပုံသာတတ်တော်ဒီပြန်ကြည့်လို့ညမှာချမ်းသာကြပါစေ။ဒါကြောင့်ချောင်းပြတော့ပြန်တယ်။ဒါမျိုးကိုပိုင်ချာသမ္မာပြီးတော့ကန္တပြီးပိုးတဲ့မိတ္တာလို့ခေါ်ပါလေ။ပါရင်သာပေါ့။ဒါအရရှိမြတ်တာအရှိရမရှိတဲ့သတ္တဝါတွေပြန်ကြည့်လို့ညမှဆန္ဒပါကြီးဆန္ဒကြပါကြီးစတဲ့အရရှိမြတ်တာလက်နဲ့ပြုမိတတ်ပေါ့။ဆရာကြီးကဒီတာမိတောက်တော့လျှောက်တော့လျှောက်ပွားပြီးတော့ဝိပဿနာပွားများအထောက်နေတယ်ဗျာ။ဝိညာဉ်ကြီးရဲ့တော်ရမရှိတဲ့သတ္တဝါတွေကိုလည်းမေတ္တာပို့တောင်းရပြောရရှိဆုံးပြီးကြပါပဲ
သာကုန်ထဆံတို့ကောင်းနေဒီမောရမလို့ကြာတယ်မလို့ကြာဒီလိုလည်းရမရှာခြင်းနဲ့လည်းရမရှာအဲ့တော့ဤချမ်းချမ်းတစ်ချိန်တော့ဝါရဏဆိုတဲ့ဒုသတိယအာရီတော်တဲ့ရောက်သွားပိစာရှိလို့တော်တဲ့ရောက်သွားဟဲ့တို့ရရတဲ့ဤချမ်းလာရဲ့ဤချမ်းတာဒီတော့တဲ့မှာသူတော်ကောင်းကြီးတော်ရှိကောင်းနဲ့ရဲ့အတော်ကြီးချမ်းပါလားအကြတဲ့တိကျကြတယ်အဲရှာရှိတယ်တို့အင်းချမ်းပါလားတော့မှလက်ကိုထဲမှာတရားရှုမှပွားများနေတဲ့ဆရာတော်ဒိတ်ကသွားတွေ့တယ်ဩမရှိမြတ်ရှိရှိနေကြပါလားအနာသွားပြီးတော့ဥချထိုးလို့ရတယ်မဟုတ်ဘူးဥချလို့ရအားမရဓမ္မတတိကြီးခဲ့အတ္တတတိကြီးခဲ့ဆိုရရကြည့်လိုက်တော့သူမြင်ရတယ်။ဟောတရားကြီးသာကွယ်မမဗျာတော်ဗျာရေကိုဖူးရလို့လာတာပါဗျာ။အေးရှင်နာတို့ကရှင်နာတို့ကမေတ္တာနဲ့ဒီလက်ရာသမားလေးပြောပေးလေရ။ဘောဝရဏရေလောကကြီးကမင်းနာမေယပရိမာဏမေခေါ်တယ်။ဝါရဏပါဗျာ။မောင်ဝရဏရေပုပုဇင်္ဒနာကကိလေသာနဲ့နေရတာကွယ်ဒုက္ခဝိတုကံနေရတာကိလေသာကွယ်ဒုက္ခမလို့ချင်းကိလေသာချိုးဖျက်ရတယ်ပဲချိုးဖျက်ရတယ်ပဲချိုးဖျက်ရတယ်ကွယ်ကိလေသာချိုးရအလုံးချုပ်တော့ကွယ်တတိမြေမြေကဲပြီးတော့မဝရိယသက္ကိဉ္စကံတို့ကိလေသာကိုဖျက်ရှာနေရတယ်ကွယ်ထုကကခန္ဓာရှိရင်ရှိတယ်ကွယ်ဘယ်လိုမရဘူးကွယ်သတ္တာနဲ့မသတ္တာပဲကွာတယ်ကွယ်ကိလေသာလုံးဝမဖြစ်အောင်တော့ဖျက်ရှားလို့ရတယ်ကွယ်ကိလေသာကင်းသောလူဘဝဟာအလုံးကြီးရတယ်လို့ကိုယ်ပဲအချင်းနဲ့များတယ်ကွယ်ကိုယ်ပဲအချင်းနဲ့များတော့မရရှိတာသတ္တာနဲ့မတွေ့တဲ့လူတယောက်ရဲ့နှစ်ပေါင်း၁၀၀ချက်သာသနာ့နဲ့တွေ့ရလို့ရတယ်တရက်ကပို့ပြီးတော့ရှင်ဖို့ရှိတယ်တော့မကြတော့ကွသာသနာ့နဲ့တွေ့ရလို့ရောက်ရဲ့တရက်ဆိုတဲ့ရှင်လေးကသာသနာ့နဲ့မတွေ့ရလို့ရောက်ရဲ့မျက်ပေါင်းဆရာဆဲဖို့တန်နေကွဒုက္ခကိလေသာကိုရှော့အားကြီးဖယ်အားကြီးတွန်းကအားကြီးအကောင်းရင်ကွမြေရရသမွယ်စင်မှနေရကြတဲ့နေရာမှာလည်းအကောင်းရင်ကွသာသနာ့နဲ့တွေ့တော့ကိုအရှင်ရေဘုရားမှာလာမှတုံ့ပေါ်ရည်ရှိတာတိတ်မြင်ဖို့ရည်ရှိတယ်ကွတတိမြင်ဖို့ရည်ရှိတယ်ကွပြီးတော့အများနေနေမေတ္တာနဲ့ပါမှာရင်းချမ်းတာကွမောဝရဏရဲ့တယောက်တည်းနေရင်တတိအမှတ်ပရိနေမြင်နေနေရတယ်ကွအများနေနေမေတ္တာနဲ့ကိုင်းပြုပြီးတော့မှမေတ္တာဖြန့်နေရတယ်ကွဘာဖြစ်ရမှမရှိဘူးကွပါနောက်ရှိပါလည်းရှိဘူးကအချင်းကလေးပို့ရလို့တရားလုပ်တယ်ပို့ပြီးတော့တွန်းအောင်လုပ်နေတယ်ကွအထူးအပြင်တော့တတိနဲ့မေတ္တာမင်းနဲ့ခံစားဖို့ကကျောင်းရည်ညီပဲရှိမှမဖြုံးနဲ့တတိအမှတ်ပြည့်ရင်မြဲတဲ့နေအများနဲ့တွေ့ရင်ပစ္စာနဲ့မြဲတာလွန်ချုံထားဒါဆိုလောကဘဝအလိုလိုကြီးပြောတာကွတော်တော်ကျိုးရှိအောင်တုံးချနိုင်တော့တာကွယ်။ဒီရလတ်တွေလည်းသိကြည့်ကြတာကွယ်။စတဲ့ရင်ပရိသတ်တယောက်ချေဖို့ပရိသတ်1900ရှိလို့ပြောကြီးကမေတ္တာသမားဆိုတော့အေးစစ်စစ်တရားဟောတာလား။တရားသာရဲ့ဝါရဏညွန်းသာသာတရားရည်ဖြစ်မေတ္တာစိတ်တည်းရောက်တရားတည်ညာတို့ဘွာဆရာတော်ဘုရားဆရာတော်ဘုရားဘုရားတပည့်တော်ရဟန်းသူဘုရားကြီးဘုရားရဟန်းလိုက်တာများလဲကြောင်းအိမ်တိုင်ဝင်ဦးမယ်ဆိုတော့မပြောတော့ဘုရားမချောက်တော့ဘုရားသူကဒီပဲသုံးချက်ချင်းချလိုက်လေဆရာတော်ဘုရားတပည့်တော်ရဟန်းသူရနေဘုရားဟေးသူသာဘုရားဒီပြန်အဖို့ရဟန်းလင်္ကာ6ပါးပင်
ရဟန်းခံပြည်ပဲပါလေဗျာရဟန်းဖြစ်တော်ဘုရားကြီးကဒီလမ်းစတင်ကြတယ်တပါးရဲ့နေရန်တည်နေနေအများနဲ့ဒီရဲ့မေတ္တာပွားချင်ကြီးစီပဲအရေကမရှိသေးဘူးမရှိသေးသေးချာတာဓမ္မကိုမြန်လို့ရတဲ့လူကြီးစိတ်ပေါ်ဗျာလူကြီးစိတ်လူကြီးစိတ်နဲ့အထုပ်ယူလာရတာတော်ဓမ္မဆရာတစ်ပည့်နှစ်ပါးရဲ့မေတ္တာကြောင့်အိချလိုက်တာအိချလိုက်တာလောကလူကြီးလည်းအိချလိုက်ကြတာဝန်ဒီမှာဝန်ဒီဝန်ချင်းမှရှိတဲ့လူကြီးရတယ်အတန်တည်းသိခါရဲ့ရှင်မြတ်တပါးဆုံးကကြောင်းရဲ့အရှင်ဆောင်းမြော်လို့လာတယ်။ချောင်းချောင်းလာပြီးတော့လူကြီးဆောင်းဆောင်းရဘုရားကြီးယူရတကယ်ကြတော့အရှင်ဝါရဏဖြစ်တော်ပါလေ။အရှင်ဝါရဏကတစ်ချိန်ချက်တော့ဝါချက်ပေါ့ဝါချက်လာတော့သူကရဟန်းသာသူကဘုရားတစ်ခါမှမဖူးရသေးဘူးဗျာ။ဖူးရမှာဖူးဖို့ဗျာအဲ့ဒါဘုရားဖူးရတာလေဓမ္မအခြေချမ်းလာရာဓမ္မပိုင်ရှင်မှာဖူးရတယ်တရားလုံးဝေရောရှင်ဘုရားဖူးရတဲ့စိတ်တွေကပေါ်ရင်ဆရာတော်ဦးတည်သာခွန်တော်ဘုရားဖူးဖို့သာဝတိကိုကြွသွားတယ်တော်ရန်ခီကကြွားသွားပါတယ်ဗျာကိုယ်ညောင်ရောက်ရှိရင်ရောက်ပြီးတော့တော်လံကြီးရကျွတ်ပစ်တာလုံးချုံပြီးတော့ကျွတ်သွားပါတယ်။ဆက်တော်ပြီးတော့နေရာပန်းပြေတဲ့အနေနဲ့အရင်ကောင်းရင်တပင်အောင်ပါခဏရပ်ပြီးတော့အနာယူနေပါစေ။ခန္ဓာနာဝလန်ကြည့်လိုက်တယ်။လဲနေတဲ့တတုံကြီးပေါ်မှာမွေးပါနှောက်ကောင်းတွေ့ရလေရ။ပြပါနှဘောင်းကဒီကောင်းနဲ့ဒီကောင်းချစ်ချစ်ခင်ခင်နဲ့ပြောကစားဆောနေရတယ်။ဝါရဏကလူနှကောင်းကြီးပြီးတော့ဟဲ့ထိုင်းဆောင်နေတာဆိုရင်မကြမူရနဲ့ချစ်ချစ်ခင်ခင်နေကြတာပါလား။သူကမေတ္တာသမားဆိုတော့ဟောကမေတ္တာပုံစံနဲ့ဒိဋ္ဌာနှကောင်းပြီးတော့စိတ်ထဲမှာကြည်နူးလိုက်တာဝန်တာလိုက်တာဝန်တာလိုက်တာတော်လေးကျန်တဲ့ဆန္ဒကောင်းလေချစ်ချစ်ကဲ့ကဲ့ရေရမင်းနေရကြတာပါချာတဲ့သူ့နှကောင်းနားမှာစတာတစ်ခုရောက်လာတယ်အစတာတစ်ခုရောက်လာပြီလေဆိုရောလောဘနဲ့လူတော်လာရဟောလည်းငါပဲရရမယ်ဒီဘက်ကလည်းငါပဲရရမယ်ဟုတ်တယ်မပိစမ်းဒီလည်းမပိစမ်းလောဘဝန္လာတော့လောဘအစီမပြေတော့ဒေါသကပေါ်လာလို့လားဗျာလောဘနဲ့ဒေါသတရားသဘောရှိတော့အဝေးကြီးပါဗျာသူဖြစ်ပေါ်ကြလွယ်လွယ်လေးရဲ့ဗျာလောဘအစီမပြေဒေါသချင်းချင်းဖြစ်တာအဲ့ဒါနဲ့ဒေါသကြီးကြီးပေါ်လာတော့ဒေါသနဲ့တော့ရန်ဆောင်လာလို့လားဗျာဟောရတော့ကြည့်ဖြစ်တယ်ဟိကောငါပါမယ်တရားလည်းသွားကြည့်ဖြစ်ရောဟိကောမင်းအောင်ငါပါပါလားအောင်မယ်ကြောက်စရာရှိလားနော်ရှင်းစရာကနေကြောက်စရာရှိရင်ပြောင်းသွားတာလားဟိကောမင်းငါပါမတော့ဟောလည်းဟိကောမင်းအောင်ငါပါမယ်ကတို့အစွမ်းပြရဆိုတာဖြားတာမို့အမှန်တော့ရှိရှိကံကနေအစာလေးကိုလုံးစီခွဲစားဘလို့ရချမလဲဗျာကဲပါပါဒီစာမင်းနဲ့မဝပါဘူးကားလည်းမဝပါဘူးပါမေတ္တာတရားပြတဲ့အနေနဲ့တို့တဝက်စီခွဲစားကြတာပေါ့ကွာဓမ္မဟောရင်လည်းကဲပါပါဒါငါစားလို့ဝါလာမမင်းစားလို့ဝါလာမင်းမစားတော့မင်းမစားတော့အဲ့ဒီကသဘောချရှိတယ်ဘလို့ကောင်းမလဲအရှင်ဝါလက်ကအဲ့ဒါမျိုးကိုမြင်နေတာဗျာသောသောကပျော်မြူးချစ်ချစ်ခင်ခင်နေကြတာလေကြည့်ရောဒီတဲမဖြစ်ဖြစ်နေတာလေအစာပြည့်တော့လေချစ်ချစ်ခင်ခင်နေပဲဝေစားနေတယ်လေအဲ့လည်းတဝေစားပါကွာမလည်းတဝေစားမှာပေါ့တို့လေကျောက်ထဲတကောင်နေစားလေဝါလာလည်းမဟုတ်ပါကွာဓမ္မမောလေအမစားတော့ပါကွာမင်းမစားလေပေါ့လို့ကွာအဲ့လိုဆိုဘယ်တော့များရေးရမလဲခုတော့ပါမှာမဟုတ်တာလေနဲ့ဒီကောင်နဲ့ဒီကောင်ကတ်ကြပါရောဗျာ
ไก่ถาสาวกไปมาฉาไปแล้วไก่ถาเนี่ยอาสาไม่ใช่เปลี่ยนตัวเลยอ่ะอาสาวกไปมาฉาฉาไปแล้วไก่จ๋าล่ะสั่งเองสั่งเองได้มาเลยเคลียร์ไก่จ๋าบาชวนนั่งไก่จ๋าแกปั่นเนี่ยเราแบกขันนั้นนักกองตีย่อเปล่าพอมาเสร็จไปออกมาขณะเดียวปั้นขึ้นเลยชินว่าละအကြီးအကျယ်တောင်းမိကဖြစ်သွားလေကြာအမလီရဲ့တတဝါလေးတတဝါလေးလောဘကလွန်ကဲဒေါသကလွန်ကဲဟဲ့ဘာမှမပြောတော့တာလေကိုကိုစက်တေကိုညောပါဘုလားကိုပြောကနေဟောမတည်ဟောပြောကနေဒီမတည်နှကောင်းကြီးညွှန်ညွှန်ကလေးဝိစားဘလားကောင်းမလဲသူကဒီနှကောင်းကြီးရမစားဘူးညာဟိုးလောကကြီးပါချုံကြည့်တာညာလောကထဲမှာလည်းပဲသတ္တဝါတွေလူကြီးအပါဝင်သတ္တဝါတွေလောဘကြီးတဲ့သတ္တဝါတွေလောဘအလိုမချတော့ဒေါသကြီးတဲ့သတ္တဝါတွေတုံနေတူဖြစ်စီကြနှိစ္စကြဒုက္ခပိစာဟဲ့လောကကြီးတချို့ဆရာကောင်းပါလားသံဃာအကြီးအကျယ်ဖြစ်ပါမမတို့တော့တာနေမိဘနှကောင်တေးခုံရပြီလေ။ဇာတမေကအာယုံဖြစ်ယူရှင်ဆက်သဝတိဆက်သွားသွား။ဘုရားရှင်ရောက်တော့ဘုရားကသူရဲ့အလုံးစုံသဘောလေးနဲ့အာဝံဝင်ချဖြစ်တဲ့မေတ္တာတရားလေးဟောပြပါလေ။ရှိဥသာဒေါသဖြစ်ဒေါသသို့ပုံလေဟောပေးပါလေ။နောက်ပြီးတော့မေတ္တာရဲ့မြန်လို့ရံကောင်းပုံလေဟောပေးပါလေ။ပြမဝိပဿနာရဲ့ရှိပုံလေဆက်ဟောပါလေ။ရှင်ဝရဏကဟဲ့ငါအလုံးနဲ့လည်းလျောလိုက်တာ။ငါလုံးနဲ့တဲ့အလုံးနဲ့ကလိုက်တာဟဲ့သဘောကျောင်းလိုက်တာဟဲ့တရားလေငါနဲ့ရောက်ပတ်လိုက်တာ။တရားရှုမှတ်ပွားများရင်တရားနာတရားလည်းပြီးရောရန်တာဖြစ်သွားလေလားအန်ချာတာအဲရလူကြီးစိတ်ထားမေတ္တာအားတရားဟိုဆရာဘုရားကြီးကံတော်ဆရာဘုရားကြီးရဲ့တတော်94ပြည့်ခြင်းနဲ့ပြည့်ခြင်းမှာကိုအကြောင်းပြုကောင်းမလို့ကြားရတယ်ပဲအားလုံးလူကြီးစိတ်ဖြစ်တဲ့မေတ္တာစိတ်တွေနဲ့တတိဥစီတဲ့မေတ္တာစိတ်တွေဝမ်းမြောက်ဝမ်းသာကုသိုလ်လုပ်အောင်လုပ်ကြတယ်ဗျာငါတရသည်တသက်ထံတံပိုးရှိစေရမည်ပြိတ္တရရဲ့ဒီလိုချုံ वा ပြီးတော့ရှုစားနိုင်မှာဖြစ်မလဲ။မာရုစာဝဲနေရသည်ကုသိုလ်လုပ်တဲ့ပါဝင်စေရမည်။မာရုစီဝါရသည်ကုသိုလ်ရဲ့ပါဝင်စေရမည်ဆိုရင်ဖေရလည်းကင်းအနောင်အရှိလည်းကင်းပြဒနာလည်းကင်းအများလည်းချစ်ခင်များတို့ဘယ်ပေါ်နေပါရောက်လဲသိရဖို့ကြီးဖြစ်သွားတာပေါ့ဗျာ။အဲ့အကောင်းဆုံးရတော့အကောင်းဆုံးနိဗ္ဗာန်ဒီဦးတရားယုံဖို့ဗျာတရားကတည်းကပုံညာတန်ပြရပြီးတော့ကောင်းမှုရှိတည်ရဲ့ဖြစ်ကုန်ကတည်းကပုံညာတန်လူကြီးစိတ်ထားမေတ္တာအားကိုကောင်းမှုတို့ရောက်တရားကောင်းကိုပါဠိတပြရအစာရှိဖို့တော့ပညာရှိသူတော်ကောင်းတို့ဒီပတ္တန်တန်ဒီမေတ္တာနှလုံးအားဆုံးဖြစ်ခြင်းပြုံးချတာကောင်းစွာမသိချီးမွမ်းတော်မူကြလေကောင်းတည်းသီတော်ရင်လူကြီးစိတ်ထားမေတ္တာအားဆိုတဲ့ဘဝအတုံးစတရားဈာနာရတဲ့ဓမ္မတော်နာမင်္ဂလာနိဗ္ဗာန်မှုဆောင်ရမြင်တရားတွေကြောင့်တတော်94နှစ်ပြည့်အချိန်အခါရောက်ရှိလာတဲ့သတ္တရှိကံတာဆရာတော်ဘုရားရှင်တွေတကားတပည့်လေးပိဋကတ်ရှင်တွေတကားအာလုံးတော်ပိဋကတ်ပေါင်းသူတော်ကောင်းအာလုံးတို့ဒီပြရာပုခတ်တယ်လို့ညင်ကြပြီကောင်းကျိုးချမ်းသာနဲ့ကြည်ပွားတို့တဲ့ပြည်ဆောင်ရပြီချမ်းသာမှာမှာချမ်းသာသာအခုကြည်ရဘဝအနေကောင်းဖို့တို့ဘဝကိုချိုးစားနိုင်ရကြလျက်မြမကြီးကုသိုလ်ရှာရနော်ပိုက်ဆံရှာရတယ်လွယ်ပါလေဗျာစားရင်တော့ရင်သွားရင်လာရင်တော့ရနေလားပို့တို့လည်းခုနပြောတဲ့ကိုယ်ပိုင်အချင်းကြော်ဝအောင်လုပ်တဲ့တတိတ္တမရေရောလေးရှင်တော့ရှိသားမှဖြစ်မှာပေါ့ဗျာဒီတိုင်းကြီးတော့ပြရမယ်ဗျာမ
ยามามีกุฏิชาละดอลาชาละเลยรวยเลยเนี่ยเศรษฐีชาละเลยรวยเลยเนี่ยอภูก็เลยจังเลยชาเนี่ยนิเซนดูบาองชูซาอะทุนันเลยเนี่ยอภูพอละเลยดูโลกะเนี่ยมาเตียสร้างอาภิตะบวะเราจีญญ์เย็นเจอเอจันตัวนี้นั้นจะภิเสียยขะเตล้วนเนี่ยอะติกะตะตะนิพพานญะโกเอกุลิมาลาโลกะบาโยလူဆုံးလူမိုက်လူရန်လူရန်လူရန်ကြီးဟိုတော့ပါအောင်သင်ဆောင်သွားနိုင်တဲ့နိဗ္ဗာန်တရားသဒ္ဒနာသဘောတရားရှိတဲ့ဓာတ်လူမိုက်ကြီးပေါအောင်ခေါ်သွားလေလူမိုက်ကြီးဆိုတာအဲ့ကြီးတာပြောတာမဟုတ်ဘူးမိတ္တာကန်းကုံအောင်မိတ္တာလူပေါင်း990 9ယောက်ကိုမိုက်မိုက်ကန်းကန်းရဲရဲဆက်ဆက်သတ်တာအတက်က20ဝန်းကျင်ပဲရှိအောင်ကျောင်းသားလေးကျောင်းသားဘဝကนี่เปาะไม้ตัวล่ะเลยเนี่ยอัตตะก็20วันจริงไม่ใช่หรอกเนี่ยนอกจากพญานี่ด้วยพญาจีอ่ะเตียนายะอัมมาใจตีได้ปัญญาฤทธิ์ปอตัวอัมมาฤทธิ์ส่งภิกษุพญาจียะหันอภิตองพญาเลยอีภิกขุขออย่างอยู่ไปยะบวชมาเตียอลุอาถุเตဟုတ်ဗျာပုထုဇဉ်ဘဝနဲ့မေတ္တာစွာအားရှင်ဖြစ်သွားလေကြာအဝဇ္ဇာကြီးတာကပ္ပာယုလူသလမားကလည်းကဲတင်ရှင်မေတ္တာစွာအားရှင်ဖြစ်သွားလေကြာသာသနာရှင်တော်လူကြီးစိတ်တွေပေါ်လာပြီဗျာဆောစောကကလေးစိတ်တွေနဲ့ရှောက်သုံးရနေတာဗျာလူကြီးစိတ်တွေပေါ်သွားတော့မေတ္တာစွာအားရှင်ဖြစ်သွားတယ်ပရိစ္ဆေလောက်တည်းမှာအင်္ဂုလိမာလာပရိယာသူ့ကိုပွင့်ထုတ်ထားတာသူ့ကိုခုံတင်ထားတာလူမိုက်ဆိုပြီးထင်တော့မသိနေတော့သာသနာ့ကိုတွေ့သွားတဲ့အခါအာဝုဇ္ဇာကောင်းတော့အရှင်ဝါဆွာရီတက်သွားတာအကြည့်ဆိုပြီးတော့တတိပြားတာရာခုံတင်ထားတာပွင့်ထုတ်ထားတာရာနောက်တတိယအရင်ခံတဲ့တရားလုံးတရားထုတ်ဟောဗျာယန္တာဖြစ်သွားနေရာကြီးတယ်မဟုတ်နော်သတ္တမကြီးယန္တာဖြစ်သွားတာဗျာအဲဒီကံကုံအောင်မိုက်တဲ့လူမကြီးဘုရားပေါင်းတဲ့ဆောင်သွန်းနေတဲ့နိဗ္ဗာန်တရားကိုလွယ်ကူသောအချင်းလင်းမြတ်သောအတိညာဖြင့်အရဟတဘောပေါင်းဉာဏ်မပြည့်လည်းရလွယ်နိုင်ကြပါစေကုန်သတည်း